အဖေဖြစ်သူနဲ့ခဏခဏပေးစားခံနေရလို့မမဆောင်စီကကူညီမှုတွေမရရှိတော့တာကြောင့်အလုပ်တွေကိုအဆင်ပြေတယ်လို့ရှာလုံးနေရတယ်ဆိုတဲ့ကျန်တော့မင်္ဂလာပါပရိသတ်ကြီးအရင်ကအားလုံးကတနာခဲ့ကြရတဲ့ကျန်တော့ကတော့အခုချိန်မှာအပေးသူတဝက်အမြင်ကပ်သူတဝက်ဖြစ်နေခဲ့ပါပြီမိဘအပေါ်မှာအရွယ်နဲ့မလိုက်အောင်တည်တက်ခဲ့တယ်လို့မောင်နှမတွေအပေါ်မှာလည်းအမကြီးအမိယာပိသားလုံးနဲ့စိတ်သက်သာအားလုံးကဝိုင်းဝန်းထောက်ပံ့တနာခဲ့ကြပါတယ်ငငယ်ရွယ်ရွယ်နဲ့တရက်ခင်ရှောင်းတဲ့ဘဝကနေလူအများရဲ့ကူညီထောက်ပံ့မှုတွေကြောင့်အဆင်ပြေပြေနေနိုင်ခဲ့တဲ့အပြင်ဆယ်လီတယောက်ဖြစ်လာတဲ့အထိပရိသတ်တွေကအားပေးခဲ့ကြတာပါချစ်မွေးပါလို့ချစ်တဲ့ဆိုတာတည်းသူ့ရဲ့ဘဝလေးကိုစာနာတနာခဲ့တာကြောင့်ဝိုင်းဝန်းချစ်ခင်ခဲ့တာကြောင့်ဆယ်လီကျန်းတော်အနေနဲ့ကြောင်ညာရရဲ့ကူးကွင်ရခဲ့တာလည်းဖြစ်ပါတယ်အရှင်တော်ကဝိုင်းဝန်းချစ်ခဲ့ကြပါမိမယ်။ချူချူကိုကျေးဇူးကတဲ့ကိစ္စတွေကြောင့်ပရိသတ်တွေရဲ့အပြစ်တင်တာကိုပါခံနေရပါတယ်။ချူချူနဲ့အဆင်မပြေချင်းဝေဖန်သူတွေရှိနေခဲ့ပါမိမယ်။ကိုညီပေးမယ်မမဆောင်ရှိနေသေးတာကြောင့်အရာအလုံးကအဆင်ပြေနေခဲ့ပါသေးတယ်။ကြောင်ညာခေါ်ရိုက်မဲ့သူမရှိတဲ့အချိန်မှာလည်းမမဆောင်ကကြောင်ညာတွေခေါ်ရိုက်ပေးခဲ့တယ်လို့မုံဘိုးနဲ့အဝတ်အစားတွေပါပေးပြီးကိုညီပေးထားခဲ့တာပါ။မမဆောင်ကကျန်းတော်ကိုချစ်တာကြောင့်သူများတွေမုန်းနေတဲ့အချိန်မှာတော့ကြောင်ညာကကိုတရားတန်ကြီးထပ်ပို့ပေးပြီးတော့ကူညီခဲ့တာပါမမဆောင်ကူညီခဲ့တာကြောင့်ကြောင်ညာတွေရိုက်ရပြီးစိတ်နှကပ်ပါဝင်နိုင်ခဲ့ပါတယ်မမဆောင်ရဲ့ကူညီဖေးမှမှုတွေကြောင့်ပဲရရဆင်ပြေခဲ့ပေမဲ့အခုချိန်မှာတော့ကြောင်ညာခေါ်ရိုက်ဖို့ကူညီပေးမဲ့သူမရှိတာကြောင့်အဆင်ပြေမဲ့အလုပ်တွေကိုရှာလုပ်နေရတယ်လို့ကျန်းတော်ကဆိုလာခဲ့ပါတယ်မမဆောင်ကတော့ကျန်းတော်ကိုအရင်ကအစအစရရကူညီပေးခဲ့ပေမဲ့အခုချိန်မှာတော့ပရိသတ်တွေရဲ့ပြောစကားတွေကြောင့်ကူညီမပေးဘဲပြစ်ထားလိုက်ပါပြီ။မကြသေးခင်ကအစအစရရကူညီပေးနေပေမဲ့ကျန်းတော်အဖေနဲ့မမဆောင်တို့နှစ်ယောက်လက်ထပ်တော့မယ်ဆိုတဲ့သတင်းတွေကြောင့်မမဆောင်ဘက်ကကျန်းတော်တို့နဲ့ဆက်သွယ်ဖြတ်ခဲ့တာပါ။ပရိသတ်တွေနဲ့မီဒီယာတချို့ကမမဆောင်နဲ့ကျန်းတော်အဖေကိုပေးစားနေခဲ့ကြတာကြောင့်မမဆောင်ကရှင်းပြလို့မရခဲ့ပဲမီဒီယာတွေကိုတရားစွဲဖို့အထီးပြင်ဆင်ခဲ့ရပါတယ်။မမဆောင်အနေနဲ့သူတို့နှစ်ယောက်ကိုမပေးစားဖို့ live လွှင့်ပြီးရှင်းပြထားသလိုမီဒီယာတွေကလည်းတစင်ရှင်းပြခဲ့တဲ့အထီးပါပဲ။ပေါ်တတော်တွေပြောတတ်ပေမဲ့လည်းအခြေရင်းနဲ့ပတ်သက်ရင်နာမည်ပြန်မရှိခဲ့တဲ့မမဆောင်ကတော့ကလေးတွေများစွာပိုင်ဆိုင်ထားတဲ့အဖေမုတ်ဆိုးပုံနဲ့ပေးစားခံရတာကိုတော့စိတ်ပြက်လက်ပြက်ဖြစ်နေခဲ့ပါတယ်။လူချင်းသူတွေများနေခဲ့ပြီးရီစာမထားသေးဘူးဆိုပေမဲ့သူ့ကိုလာကြိုက်တဲ့သူတွေကတော့ခရိုနီတထေးကြီးတွေနဲ့ရုပ်ရှင်မင်းသားတွေကြီးပဲလို့လေမမဆောင်ကဖြေချခဲ့ပါတယ်။ရွှေရင်ငွေတွေပုံပေးပြီးချစ်ရေးဆုခံရပေမဲ့အခုချိန်အထိဘသူ့ကိုမှမစင်စားသေးပဲတကူတဲ့အပြူကြီးဘဝနဲ့ရှေ့ဆက်နေခဲ့တာပါ။မမဆောင်ကတော့ပရိသတ်တွေမဆားရမနေနိုင်ရင်လည်းပတ်စံချမ်းသာတဲ့တထေးကြီးတွေရုပ်ရှင်မင်းသားတွေနဲ့ပေးစားကြဖို့မေတ္တာရက်ခံလာခဲ့တာလည်းဖြစ်ပါတယ်။အစင်တန်းချင်းကလည်းမတူသလိုဘလို့မှလည်းမအပ်ဆက်တဲ့သူမျိုးနဲ့မဆားဖို့အတွက်တတိပေးလာခဲ့ပေမယ့်ပရိသတ်တွေကတော့ဒီနေ့ဒီချိန်အထိစနေကြဆဲပါပဲအခုအချိန်လေးကိုဘလို့မှဖြည့်ရှင်းလို့မရတော့တာကြောင့်မမဆောင်ကတော့ဂျန်တော်ကိုအဆက်အသွယ်ဖြတ်ပြီးမကူညီဖို့ဆုံးဖြတ်လိုက်ပါပြီဂျန်တော်ဘက်ကဖုန်းဆက်လာပေမယ့်မမဆောင်ကဖုန်းမကိုင်းတော့ပဲအရေးကြုံတဲ့အချိန်ရောက်မှကူညီတော့မယ့်အကြောင်းကိုလည်းပြောပြလာခဲ့ပါတယ်ကျန်းတော်ကတော့မမဆောင်ရဲ့ပြစ်ပေမှုတွေကြောင့်အခုချိန်မှာကြောင်ညာတွေတိတ်မရရတော့တလို့မင်းမြန်းစရာလူလည်းမရှိတော့တဲ့အခြေအနေကိုရောက်နေခဲ့ပါတယ်။အရင်ကနှုပညာလုံးနဲ့ပတ်သက်လာရင်မမဆောင်စီကအကြံဉာဏ်တွေရခဲ့ပေမဲ့အခုချိန်မှာတော့မမဆောင်နဲ့ကြောင်ညာတွေအတူတူမရရတော့တလို့အကြံဉာဏ်တွေပါတောင်းလို့မရတဲ့အခြေအနေဖြစ်နေခဲ့ပါပြီ။မမဆောင်ကမကူညီတော့ပေမဲ့ကျန်းတော်အဖေကတော့ရရအလုတ်ခိုင်းတတ်တာကြောင့်ကျန်းတော်တယောက်ရွာအလူပွဲမှာကားနဲ့လိုက်ပြီးကားပြဖြောပြနေခဲ့ပါတယ်။အခုအချိန်မှာတော့တယောက်တည်းမဟုတ်တော့ပဲဘုံပြီးပြီးနဲ့နှစ်ယောက်ကပြဖြောပြနေခဲ့တာလည်းဖြစ်ပါတယ်။ကျန်းတော်ကတော့အခုလိုတွေကပြနေရပေမဲ့ရွရွတသားကပြတာမို့မချက်ဘူးဆိုပြီးပရိသတ်တွေကိုလည်းဖြေချထားခဲ့ပါတယ်။အခုအချိန်မှာတော့အလူပွဲတွေမှာကားဖို့ငားမဲ့လူတွေရှိပေမဲ့တဖြည်းဖြည်းနဲ့ကူညီမဲ့သူတွေမရှိတဲ့အချိန်ရောက်လာရင်တော့အရင်လိုပြန်ဖြစ်တော့မယ့်အခြေအနေမျိုးရင်ဆိုင်နေရပါတယ်။အဖေနဲ့မိတွေကိုလည်းရှာကြွေရမယ့်အပြင်မောင်နှမတွေကိုပါကြီးစုစောင့်ရှောက်နေရတာမို့လို့အခုချိန်မှာတော့ရရအလုပ်လုပ်ပြီးရှာဖွေကြွေးမွေးနေရအောင်မှလည်းဖြစ်ပါတယ်။ဂျန်တော်လေးကတော့ချူချူရဲ့လက်ထဲမှာဆိုရင်အဆဆရရအဆင်ပြေပြီးသူမရဲ့ဘဝလေးကတာယာချမ်းမြေခဲ့ပေမဲ့ချူချူကကြောင်ညာငွေတွေကိုလက်ဝက်ကြီးအုပ်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ကျေးဇူးကမ်းခဲ့တာကြောင့်ရှေ့ဆက်ပြီးတော့ဘလို့ချင်းနေမျိုးတွေကြုံရအောင်မလဲဆိုတာကိုတော့စောင့်ကြည့်ရတော့မှပဲဖြစ်ပါတယ်။